Hello, ပဲမင်္ဂလာပါခင်ဗျာဒီနေ့မှာလေချုံနတ်အကြောင်းကိုပြောပြချင်ပါတယ်လေချုံနတ်အကြောင်းကိုမပြောခင်အရင်ဦးဆုံးလေချုံနတ်တွေနေတဲ့ဘုံအကြောင်းကိုပြောပြရပါလိမ့်မယ်လူပြည်နဲ့ထိဆက်ပြီးတော့ရောရှက်နေတဲ့ဘုံအစု3ဘုံရှိပါတယ်တလိပ်ဆန်ဂျိတ်တာအသူရကယ်ဘုံတွေပဲဖြစ်ပါတယ်ဂျိတ်တာဘုံအတွင်းမှာဝေမာနိကဂျိတ်တာနဲ့အသူရကယ်ဂျိတ်တာဆိုပြီးအမျိုးမီကွဲပြားလျက်ရှိပါတယ်လူတူဦးတယောက်ကတေဆုံးသွားတဲ့အခါမှာချွတ်ချော်ပြီးဂျိတ်တာဘုံလိုရောက်ရှိသွားပါတယ်ပြုလုပ်ခဲ့တဲ့ကုသိုလ်ရဲ့ရှေ့သွားရှိရင်ဝေမာနိကဂျိတ်တာဘုံမှာပြည့်ရပါတယ်။နောက်ပြီးလူတူတယောက်ကတေဆုံးတဲ့ခါမှာချိုးချော်ပြီးဂျိတ်တာဘုံကိုရောက်ရှိသွားပါတယ်။ပြုလုပ်ခဲ့တဲ့အာကုတို့ရဲ့ရှေ့သွားရှိရင်အသူရကယ်ဂျိတ်တာဘုံမှာပြည့်ရပါတယ်။ဝေမာနိကဂျိတ်တာကကျွတ်ထိုက်တယ်လွတ်ထိုက်တယ်။ဒွိဟိတ်တိဟိတ်ပရိတန်တေနဲ့ဝေမာနိကနတ်ဂျိတ်တာအဖြစ်ကိုရောက်ရှိနိုင်တယ်။အသူရကယ်ဂျိတ်တာကအာကုတို့ရဲ့ရှေ့သွားရှိတဲ့အတွက်ကြောင့်မကျွတ်ထိုက်မလွတ်ထိုက်ပါဘူး။ဝေမာနိကဂျိတ်တာတွေကလူပြည်မှာရှိတဲ့အမျိုးအစုရဲ့ကုသိုလ်ကောင်းမှုအမြပေးဝေမှုကိုသာဓုခေါ်ဆိုနိုင်ပါတယ်။အဲ့ဒီကုသိုလ်နဲ့မြင့်မြတ်ရာဘုံဌာနကိုကူးနိုင်ပြောင်းနိုင်ပါတယ်။အသူရကယ်ဂျိတ်တာတွေကတော့လူပြည်မှာရှိတဲ့အမျိုးအစုတွေရဲ့ကုသိုလ်ကောင်းမှုအမြပေးဝေမှုကိုမရနိုင်ပါဘူး။သာဓုခေါ်ဆိုမှုကိုလည်းမပြုနိုင်ပါဘူး။အကုသိုလ်ရဲ့ရှေ့သွားအကျိုးပေးမှုရဲ့အကျိုးပေးကြောင့်ပဲဖြစ်ပါတယ်။တတိထားပွဲရာတံဝေကယူပွဲရာပဲဖြစ်ပါတယ်။လူတွေသတ်မှတ်တဲ့လေချုံနတ်ကဘယ်နတ်ဘုံမှာတွင်ရမလဲ။ဝေမာနိကဂျိတ်တာဘုံမှာအမျိုးအမည်များကြီးနဲ့နတ်ဂျိတ်တာများစွာရှိပါတယ်။ယနေ့လူတွေသတ်မှတ်ပြီးခေါ်ဆိုနေတဲ့တိုင်နန်းရှင်ဥဒ္ဒဇောက်တွေကဝေမာနိကအနွယ်ပွားနတ်စိမ့်တွေပဲဖြစ်ပါတယ်။ဝေမာနိကဂျိတ်တာဘုံမှာတည်ရှိတဲ့နတ်ဂျိတ်တာတွေမှာတချို့နတ်တွေကကံရက်ထောက်ပံ့မှုတွေကြောင့်စတုမဟာရိနတ်ဘုံမှာစည်ရင်းဝင်ဖြစ်ရပါတယ်။စတုမဟာရိနတ်တွေရဲ့သက်တမ်းအတိုင်းပဲအသက်ရှည်ရပါတယ်။တချို့ကဝေမာနိကဂျိတ်တာဘုံမှာပဲစည်ရင်းဝင်ဖြစ်တဲ့ဝေမာနိကဂျိတ်တာတွေရဲ့သက်တမ်းကကံရက်အပိုင်းခြားပဲဖြစ်ပါတယ်။ကံရဲ့အကျိုးပေးပဲတတ်မှတ်ချက်တတ်တံဖြစ်ပါတယ်။လူပြည်မှာဖြစ်တဲ့နတ်တွေကတော့အလွန်အမျိုးအစားစုံလင်ပါတယ်။အဲ့ဒီနတ်တွေအထဲကမှလေချုံနတ်ကအပါဝင်ဖြစ်ပါတယ်။လေချုံနတ်ကစတုမဟာရိစည်ရင်းဝင်နတ်ပြိတ္တာတစ်မျိုးပဲဖြစ်ပါတယ်။စကားပြောတဲ့နေရာမှာမပီတာပါဘူး။လေချုံတံလိုမျိုးဖြစ်နေတဲ့အတွက်ကြောင့်လေချုံနတ်လို့နာမည်တွင်ခြင်းပဲဖြစ်ပါတယ်။ဝေမာနိကနတ်ပြိတ္တာတွေကိုအုပ်ချုပ်တဲ့သူကတော့ငရဲပြည်ကယာမမင်းပဲဖြစ်ပါတယ်။ယာမမင်းကိုဂျန်းကန်စာပေမှာတရားစောက်တော်မင်းလို့ခေါ်ဆိုကြပါတယ်။မေလျော့နေတဲ့ကုသိုလ်ကိုပြန်လည်ပြီးပေါ်ပေးသူငရဲတို့ကြွချော်ရရောက်ရှိသူတို့အားဓမ္မ၏အသည့်ကိုညွန်ပြသူလို့ရေးသားကြပါတယ်။လေချုံနတ်ကကံရဲ့အကျိုးပေးကြောင့်ဂျိတ်တာဘုံတီရှိရာအယက်ဒေသတွေမှာတမဟုတ်ချင်းကံမစိတ်တိတကိုးနဲ့လဲ့လည်နိုင်ပါတယ်၊သွာလာနိုင်ပါတယ်။ဂျိတ်တာဘုံကိုရောက်ရှိလာနေတဲ့သူတွေကိုဘယ်သူကိုမဆိုသိနိုင်တယ်၊မြင်နိုင်တယ်၊တွေ့နိုင်တယ်။ရုပ်ကစိုးဘုံမစိုးတွေကိုလည်းဆက်သွယ်နိုင်တယ်။မြူဆောင်နတ်၊ရွာဆောင်နတ်၊နယ်ဆောင်နတ်၊အိမ်ဆောင်နတ်၊ကိုဆောင်နတ်တွေကိုလည်းဆက်သွယ်နိုင်တယ်။သက်တော်ရှိဘိုးဘိုးကြီးတွေကိုလည်းဆက်သွယ်နိုင်တယ်။ဝိဇာပုပ်ကိုကြီးတွေကိုလည်းဆက်သွယ်နိုင်တယ်။လူပြည်မှာရှိတဲ့အတွင်း38မင်း၊အပြင်း38မင်း၊အဝန်း38မင်းမဟုတ်ပေမဲ့လည်းအဲ့ဒီတရားတပါးသောနှစ်တွေနဲ့လည်းဆက်သွယ်နိုင်ပါတယ်။လေချုံနှစ်ကအပူးခံ၊အချောခံ၊ဘူးလွယ်ဝင်လည်းတဲ့နှစ်မျိုးမဟုတ်ပါဘူး။ဂျိတ်တာဘုံမှာရောက်ရှိနေတဲ့သူနဲ့လူပြည်မှာကြံရိတ်ခဲ့တဲ့သူအဲ့ဒီလူတွေကိုတွေးဆုံပေးတဲ့စေတမန်နှစ်မျိုးသာဖြစ်ပါတယ်။လေချုံနှစ်နဲ့ပတ်သက်တဲ့နှစ်ဝင်တွေကတော့လေချုံနှစ်ဝင်ချင်းပူးချင်းမဟုတ်ပါဘူး။လေချုံနတ်ခေါ်ဆောင်လာတဲ့ဂျိတ်တာဘုံသားရဲ့ပူကတ်ခြင်းပဲဖြစ်ပါတယ်။လေချုံနတ်နဲ့တွေ့ထိပြီးပြောဆိုဆက်ဆံခွင့်ကိုရရှိတဲ့သူပဲဖြစ်ပါတယ်။အဲ့ဒါကိုပဲလေချုံနတ်လို့အလွယ်သုံးပြီးခေါ်ဆိုခြင်းသာဖြစ်ပါတယ်။လေချုံနတ်ကနတ်ရည်စင်အစင်အစင်ကိုတောက်ပြီးပူးနိုင်ကတ်နိုင်အောင်လုပ်ယူလို့ရတဲ့နတ်မျိုးမဟုတ်တဲ့အတွက်ကြောင့်မျိုးရိုးအစင်အဆက်နဲ့လေချုံနတ်ရဲ့ပဋ္ဌာန်းဆက်တို့ကပဲပင့်နိုင်ဖိတ်နိုင်ပတ်သက်နိုင်တာဖြစ်ပါတယ်။လေချုံနတ်ကအပျော်ချော့နတ်မျိုးလည်းမဟုတ်ပါဘူး။မကျွတ်မလွတ်တဲ့သူတွေကိုကျွတ်လွတ်အောင်ကူညီပေးတဲ့သူလူပြည်မှာကြံရည်ခဲ့တဲ့မိသားစုဝင်တွေနဲ့တွေးဆုံဖို့ဆောင်ရွက်ပေးတဲ့သူပဲဖြစ်ပါတယ်။ဂျိတ်တာဘုံကိုရောက်ရှိတဲ့သူမှာနတ်ဝင်တွေရဲ့ကိုယ်ခန္ဓာတွေကိုဝင်ရောက်ပူးကတ်နိုင်ခွင့်ရှိအောင်ဆောင်ရွက်ပေးတဲ့သူကလေချုံနတ်ပဲဖြစ်ပါတယ်။လေချုံနတ်ပူးပြီးတော့ဟောတာမဟုတ်ပါဘူး။အတိမအမတ်မှမဖြစ်ဖို့ပြောပြခြင်းသာဖြစ်ပါတယ်။